Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လည်ကြိုဆိုလိုက်ပါတယ်အဲ့တော့ဒီစတင်ပါလာ7ရက်နေ့လည်ခင်မှာတက်လာတဲ့သတင်းလေးတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးဒီခေတ်ကတင်ဆက်ထားတဲ့သတင်းနှစ်ပုဒ်လောက်ကိုကျွန်တော်ရေသွားကြည့်လာတာเนาะနာချုပ်ကိုပြန်လဲသိမ့်ပတ်ရေးဟာဦးစားပေးထိတ်တန်းရီမန်းချက်ဖြစ်ပြီးလေရင်စီးလေရင်ပြစ်ဒုံးကြီးနဲ့ခရမ်းတွေကိုစစ်ကောင်စီကအိန္ဒိယနဲ့ဥဘက်ကစ္စတန်နိုင်ငံတွေကနေအတိတ်ကဝယ်ယူနေပြန်တယ်လို့နေပြည်တော်စစ်တပ်သတင်းရင်းမြစ်ကရင်ကုန်ခေတ်တစ်ကိုပြောပါတယ်သူတို့လာရှုနဲ့ရမခတော်တော်ပြန်လို့ချင်တာနော်လက်ရှိအချမ်းပတ်စစ်ကောင်ဆောင်မင်းအွန်လိုင်းလုံးမဲ့ရန်နိုင်မင်းစစ်စင်ကြီးမှာအတိတ်ကသူတို့လက်လွတ်လိုက်ရတဲ့နေမြေတွေကိုပြန်လဲသိမ့်ပတ်ရေးအတွက်ဆိုပြီးမဲ့အဲ့ဒီမှာဦးစားပေးအနေနဲ့ကMNDAA သိမ့်ပိုက်ထားတဲ့လာရှုမျိုးနဲ့ရမခတိုက်စစ်ဌာနချုပ်ကိုပြန်လည်သိမ့်ပိုက်ဖို့ကထိတ်တန့်ရည်မှန်းချက်ဖြစ်နေတယ်ဆိုပါလေ။အဲဒီလာရှုမျိုးနဲ့ရမခတိုက်စစ်ဌာနချုပ်ကြာသွားတာဟာသူတို့စစ်တပ်အတွက်ဂုံတိတ်ခါကြတဲ့အခြေအနေဖြစ်သွားပြီ။ဒါကိုပြန်လည်ဆယ်ယူမယ်ဆိုတဲ့ပုံစံနဲ့အခုရန်နိုင်မင်းစစ်စင်ရေးကိုအကောင့်ထဲပို့ဖို့မင်းအွန်လိုင်းကိုယ်တိုင်ညွှန်ကြားပြီးအသေးအတန်လုပ်နေတာဖြစ်တယ်လို့သူကိုသူလည်းအဲဒီရမခတိုက်စစ်ဌာနချုပ်ကိုပြန်ရမယ်ထင်နေတယ်လို့နေပြည်တော်စစ်တပ်သတင်းရင်းမြစ်ကရန်ကုန်ခေတ်တစ်ကိုပြောထားပါလေ။လက်ရှိမှာတော့အဲ့ဒီရှမ်းမြောက်ဘက်ကိုတပ်သားအစ်စ်တွေပါဦးစားပေးပို့နေပြီတပတ်ကလေကြောင်းထိုးစစ်အတွက်ဆိုပြီးတော့လေလင်းစီနဲ့လင်းပြစ်လက်နက်ခဲယမ်းတွေကိုအိန္ဒိယနဲ့ဥဘက်ကစ္စတန်နိုင်ငံတွေကနေအဓိကမှားယူပြီးပုံစံမျိုးစုံနဲ့တင်သွင်းနေတယ်လို့လေနေပြည်တော်စစ်တပ်သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျာကဲတပတ်မှာတော့ပြည်မြို့နဲ့မန္တလေးမြို့တွေမှာအကြမ်းဖက်စစ်ကောင်စီခန့်အုပ်ချုပ်ရေးမှုတွေကစစ်မှုရန်ကိစ္စကိုအကြောင်းပြပြီးပြည်သူတွေစီကနေငွေကြေးအမျိုးမျိုးကောက်ခံနေတယ်လို့အိမ်တော်စုစရင်စစ်စေးဒါရီပါလုံနေပြန်တယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တစ်ကိုပြောပါတယ်။ကဲနောက်တော့တင်းတဲ့ပုံနော်ဒီတစ်ခါဆက်ချင်တာကတော့ရခိုင်ပြည်နယ်မှာစပေးရှောင်ပြည်သူတွေဘေးရင်ဆိုင်နေရပြီး ICRC ကရခိုင်ပါဝင်နေရာ6ခုကိုအကူအညီတွေပေးအပ်သွားမှာဖြစ်တယ်လို့သိရပါတယ်။လက်ရှိရခိုင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်နေတဲ့အတွက်နေရာစုံခွာထွက်ပြေးနေရသူဒုက္ခသည်ပေါင်း6သိန်းကျော်အထိရှိနေပြီ။လက်လောများပြလာတဲ့စပေးရှောင်းတွေဟာစားနပ်ရိက္ခာပူလုံမှုမရှိတဲ့အတွက်အငက်ဘေးနဲ့ရင်ဆိုင်နေရတယ်လို့လဲစစ်ရှောင်းတွေကပြောထားကြပါတယ်။လက်ရှိမှာတော့စစ်ရှောင်းပြည်သူတွေကိုကူညီပေးနေတဲ့ရခိုင်ပြည်နယ်ကအဖွဲ့အစည်းတွေအနေနဲ့လဲတနိုင်တလောက်အကူအညီတွေပေးနေပေမဲ့လိုအပ်နေတဲ့သူတွေဟာများပြလာနေတာကြောင့်အားလုံးကိုအကူအညီမပေးနိုင်တဲ့အခြေအနေဖြစ်နေတယ်လို့လဲလင်းရောင်ကြီးဖောင်ဒေးရှင်းရဲ့တာဝန်ရှိသူတို့ကပြောထားပါတယ်။ဒါနဲ့ပတ်သက်ပြီးလက်ရှိမြန်မာနိုင်ငံကစပေးရှောင်းတွေအတွက်ကက်ခဲတဲ့စိန်ခေါ်မှုတွေရှိနေပေမဲ့အပြည်ပြည်ဆိုင်ရာကြက်ချင်းဒီကော်မတီ ICRC ကနေလက်တော်ရခိုင်ပြည်နယ်ပါဝင်ရှမ်းကချင်းချင်းကယားနယ်ကရင်ပြည်နယ်တွေကိုအကူအညီတွေပေးသွားမှုရှိနေပြီလက်ရှိပဋိပက္ခဒဏ်ခံနေရတဲ့ပြည်သူလူထုတွေစီကိုတွားရောက်အကူအညီပေးဖို့ကိုလည်းတန်တိတ်ထန်ချထားပြီးဖြစ်တယ်လို့စက်တင်ဘာလ10ရက်နေ့ကပဲ ICRC ဥက္ကဋ္ဌကထုတ်ပြန်အသိပေးထားပါတယ်ခင်ဗျကဲနော်စစ်ဆောင်တွေအကူအညီမယ်ဆိုတဲ့တင်းကြတော့ဝမ်းသာပါတယ်နော်ရစစ်ဆောင်နေတာတကယ်ပေါ့နော်အခုချိန်မှာရေဘေးစစ်မှတ်ဘေးရေဘေးတွေအကုန်ကြုံဆုံနေရတဲ့အချိန်ပေါ့နော်ယောဂဘေးကဘေးတွေပါကြုံဆုံနေရတာပေါ့နော်အဲ့တော့အများဆုံးကုလနိုင်လေးကောင်းလို့ပါမယ်နော်အဲ့တော့ရခိုင်မှာဆိုရင်စစ်ကောင်စီကဘယ်လောက်ဒီရုပ်မှာရက်ဆက်လဲဆိုရင်ဒီ UNHCR ရုံးပေါ့နော်နိုင်ငံတကာအကူအညီပေးတဲ့ဒီ UNHCR ရုံးကတော့သူကဘုံကျဲလိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်ဘုံကျဲလိုက်လို့ UNHCR ရုံးကတစားစီကိုဖြစ်သွားတာနော်လုံးဝမရှိတော့ပေါ့နော်အဲ့ဒါကိုတီးပြထားတဲ့ဒီမှာသတင်းထဲမှာဆိုရင်စစ်ကောင်စီဘုံကျဲတိုက်ခိုက်လို့မောင်တော့ကယူရင်ရုပ်အဆောက်အုံတွေရစရာမရှိအောင်ပျက်စီးသွားတယ်လို့သိရတယ်ပေါ့နော်အဲ့ပါဆိုဘလို့ရထားလဲဆိုတော့လေချောင်းကနေဘုံကျဲတိုက်ခိုက်မှုကြောင့်ရုံးချန်တွေကပင်မအဆောက်အုံပါဝင်ဝန်ထမ်းဆောင်တွေလူနေအဆောက်အုံနဲ့ချမ်းရုံးချန်သားကလူနေအိမ်ချို့လေးပျက်စီးသွားတယ်လို့ဆိုပါတယ်အဲ့တော့တော်တော်လေးကိုပြင်းထန်တဲ့အခြေအနေဖြစ်ပါတယ်နော်ဒီမှာအိမ်တွေကိုကြည့်ရဆိုရင်လဲโอเคနောက်ထပ်ဒီနေ့တပုတ်ကတော့မန်လေးမြို့ပေါ်ရှိတဲ့ရာဆွေးအကောင်အကြီးစားများမှာစစ်တပ်နဲ့တိုက်ရိုက်ပတ်သက်နေဟုဆိုတဲ့ဒါကတော့ပြောစရာမလိုဘူးเนาะဟိုနေ့ကလေးကဓမြမှုကိုကြည့်ပြီးကလေးကအားလုံးကသိပြီးသားပါเนาะဒါစစ်တပ်နဲ့ရဲတွေပူပေါင်းပြီးလှုပ်ဆောင်နေဆိုအားလုံးသိပြီးသားဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ထပ်ပါတော့ရခိုင်သတင်းလေးတစ်ချက်ကြည့်အောင်เนาะရခိုင်မှာဟိုတလောကဒီ August လထဲမှာပါเนาะဒီရန်ကုန်ကနေရခိုင်ကိုကုန်တင်ဖို့ဖို့ဆိုပြီးတော့ရခိုင်မှာရှိတဲ့ဒီကုံပွဲစားတွေပေါ့နော်38ဦးကဒီရန်ကုန်မှာရှိတဲ့ရခိုင်လူမျိုးတွေပဲပေါ့နော်အဲ့ဒီပွဲစားတွေကိုပစ္စည်းတွေမှာတာပေါ့နော်အဲ့တော့ရခိုင်မှာရှိတဲ့အဲ့ဒီပွဲစားတွေကလိန်ပြီးတော့ပတ်စံလိန်သွားတာပေါ့နော်ပစ္စည်းမပို့ဘဲနဲ့အဲ့ဒါတိန်းတောင်းချီအလိခံရလို့ကြားတယ်ပေါ့နော်ဒါအပြင်တခြားဘာသတင်းတွေရှိလဲတစ်ချက်ကြည့်ကြအောင်နော်ပေါင်တော်မျိုးမှာလက်လွတ်ထားခဲ့ရတဲ့ပေါင်တော်သတင်းနဲ့ခါခါနေကိုဘုံကျဲတိုက်ခိုက်ခဲ့လို့အာခတ်တက်တော်အေးကချုံနောင်ထားတဲ့အတင်းသား90ကျော်တည်ဆုံပြီးအများအပြားဒဏ်ရာရသွားခဲ့တယ်လို့မနေ့ကသတင်းထုတ်ပြန်ပါတယ်ဒီဆောင်ရ2024ခုနှစ်စက်တင်ဘာလကိုရနေညနေ9:00ခွဲမှာစဲကောက်စီကဂျက်တိတ်လျင်နဲ့ပြပခါလို့ဒီစင်းမားရဲအချင်းသားတွေဖက်ပါတယ်။ဒီကဒီတို့ကတော့စက်တင်ဘာလ9ရက်ည9:30မိနစ်လောက်မှာစကောက်စီတက်က
လေးတောင်းကနေဓာတ်တိုက်လေရင်စီနေတော့ပုံလိုက်ပဲရှိမှာတိုင်တိုင်ဘုံကြီးတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်တာကြောင့်မောင်တော်မျိုး၄မိုင်နခခနဲ့စခန်းမှာခိတ္တထိန်သိမ်းထားတဲ့စစ်တုံးပန်းအယတအချင်းသားတွေထဲကအချင်းသား90တော်တည်ဆုံသွားခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒါအပြင်ကျင်းထက်တန်ရနဲ့အသက်အန္တရာယ်ဆိုရင်ရသူအများအပြားဆက်လက်ရှိနေစေဖြစ်တယ်လို့ဆိုပါတယ်စစ်ကောင်စီဟာနခခနဲ့ကိုပြစ်ခတ်တိုက်ခိုက်မှုမတိုက်ခင်ကညာရှင်းနိုင်လောက်ပါလေမောင်တော်မျိုးသုံးပိုင်းနဲ့ဝေသားလေးရောအတွင်းကယူအန်အစအုံတွေကိုလေလေချောင်းကနေချက်တိုက်လင်းတစီနဲ့လာရောက်ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်တန်တွေမျိုးနေမှာခိုးလုံးနေထိုင်ကြတဲ့ပြည်တော်ဦးရေ 9,000 ကျော်အတွက်စာနေရိတ်ခါနဲ့ဆေးဝါးရဲ့အရေးပေါ်အကူအညီလိုအပ်နေတယ်လို့ကုညီဆောင်ရွက်မှုလုပ်ပေးနေတဲ့သူတစ်ယောက်ကပြောပါတယ်လူရဲ့ 2,000 လောက်ကိုပဲတာဝန်ယူကြွေးထားတာကနေတဖြည်းဖြည်းလူရဲ့ 9,000 ကျော်လာပြီးသနရိတ်ခါလုံလောက်မှုမရှိတော့ဘူးလို့သူကပြောပါတယ်။အလူရှင်တွေကနေပါနေပြီးစံကိုအတိတ်ကလိုအပ်နေကစံမရီကိုနောက်မှထားရတယ်လို့သူကဆက်ပြောပါတယ်။လက်ရှိမှာစပေးချောင်ရဲ့အတွက်တပတ်မှာဆံအရေး150လောက်အထိအသုံးပြုနေရပြီးငွေကြေးပမာဏအချင်း300လောက်တန်ဖိုးအထိကုန်ကျစရိတ်ရှိနေတယ်လို့ဆိုပါတယ်။တရက်ကနော်။ခြေတွင်းပြပါစေတနာရှင်တွေရဲ့ကုညီထောက်ပံ့တာတွေနဲ့ဖြည့်ရှင်းနေရပြီးထမှန်ပြီးအလူရှင်တွေရဲ့ဝိုင်းဝန်းကူညီမှုတွေကိုလိုအပ်နေတယ်လို့ကုညီပေးနေသူတွေကပြောပါတယ်။ကဲဒါကတော့ရခိုင်ပြည်သတင်းလေးပဲဖြစ်ပါရဲ့နော်။အဲ့တော့ဟိုနေ့ကဒီစစ်ကောင်စီကဘုံကျဲပြီးတော့ဟိုတည်သွားတဲ့ဒီစစ်တုံးပန်းတွေလည်းမနေဘူးပေါ့နော်။ခုနကမှဆိုဗီဒီယိုနဲ့တွေ့ရပြီနော်။ကျွန်တော်ကတော့ဒီ channel မှာပြလို့မရလို့ပေါ့နော်။မလာလို့ထားဖြစ်ပါရဲ့နော်။တာဝန်မပြုဘူး။ရေကတော်တော်စီးစီးတန်နေလို့။ထိုင်းတာထိုင်းနေစားတော့ရေတွေပြန်လဲကျဆင်းနေပြီမဲ့လေ။မတ်တေတတားရှိရာရက်ွက်တွေဟာအနေမိုင်းကြတာကြောင့်ရေပြင်တစ်ခုလိုဖြစ်နေပြီးကားနဲ့ဆိုင်ကယ်တွေဟာလည်းရေနစ်မြုံတွေကရေထဲမျောပါသူတွေပါရှိတယ်လို့မျက်မြင်တွေ့ခဲ့တဲ့ကိုငင်းဝီကပြောပါတယ်။မြောက်တွေဟိုဘက်တဲ့ကျတော့တွားလို့မလွယ်တော့ဘူး။ဆိုရေကတောက်လျှောက်တက်နေတဲ့အခါကျတော့သူကရေပြင်ကြီးလိုဖြစ်နေတယ်။ရေပြင်ကြီးလိုဖြစ်နေတဲ့အခါကျတော့အမအသွားလာလုံးဝမရှိဘူး။ဆိုတော့တရားထိတ်ကနေပဲတုံးထုတ်ရဲတုံးထုတ်ပြီးလှည့်ပြန်လာပြီးဒီဘက်ကိုလာရတဲ့သဘောအခြေအနေဖြစ်တယ်လို့နော်။ဆိုတော့ဥပမာဖြင့်ဟိုဘက်ကိုမြောက်တွေကိုပြန်ရမယ်အရေးကြောင်းပြန်ရမယ်ဆိုရင်တော့ပြန်လို့လုံးဝမလွယ်တော့ဘူး။ဆိုတော့ကြီးရတောက်ချောက်ဖြစ်တော့ကြောင်းဘာဆိုင်မှမရှိဘူးဘာဆိုင်ကဲမှမရှိဘူးဆိုကြီးရလည်းအခုလိုမျိုးနော်ဒီပေါင်ရင်းသားလောက်ထိရောက်တဲ့အခါကျတော့သွားလို့လာလို့မလွယ်ဘူးဥမာတချို့ရဆိုရင်မနက်ကဆိုလို့ရှိရင်ပဲအဲ့မှာ2ယောက်3ယောက်လောက်ကြီးရမျောပါသွားတာမျိုးဖြစ်တယ်ပေါ့နော်အဲ့တော့အဲ့အတွက်ကြောင့်သူကဟိုကျွန်တော်လောက်တဲ့ခေရင်ဟောပါပေါ့နော်10နိုင်လောက်မှကျတော့လို့တားထားတဲ့ဟာကြီးလို့မကြူတန်းတားတာတို့ကြီးရအရေးကြောင်းမျောပါသွားရင်သွားလို့ဖန်ဆွဲထားပြီးတော့မျောပါအောင်လုပ်ထားမျိုးရောအဲ့လိုကုတူကူတာလုပ်နေမျိုးပေါ့နော်အဲ့နွားဘက်ကဒီတရက်နှစ်လောက်မိုးထက်ရွာမှာဆိုရင်တော်တော်လေးရေမြုပ်တဲ့ဟာတွေတော်တော်များအောင်မှာပေါ့နော်လက်ရှိတောင်ရင်မြေရှန်တက်မှုကြောင့်ထိုင်းမြန်မာနိုင်ငံလုံးမှာရှိတဲ့မြေပီးတစ်လျှောက်ကကြေးရွာတွေဟာရေကြီးမှုတွေကိုကြုံတွေ့ခံစားနေရတယ်လို့သိရပါတယ်ကဲဒါကတော့ဒီတောင်ရင်မြေရေကြီးတဲ့ဒင်းဖြစ်ပါတယ်နော်ဒါပေမဲ့လည်းအမှတ်တကျစ်ကြည့်တာမပိတ်ဘူးလို့ကြားတယ်ပေါ့နော်ဆက်ဖွင့်ထားစေပါမယ်နော်ဟုတ်ပြီကျွန်တော်တို့နော်ဒီရေပီးတွေကနေလွတ်လာတယ်ပေါ့နော်ဒီအာဒီကိုရင်လေးချက်ကြည့်ကြအောင်နော်။ဘာဖြစ်ဆင်းရဲဒီပါ။အဆင်းမရတပည့်တော်နားမထိုင်လေ။ဆင်းရဲတပည့်တော်နားမ။အဲ့တော့ရေပီးကြောင်ပေါ့နော်။ဒီအသက်ဆုံးဆုံးသွားရတယ်အများကြီးပေါ့နော်။ကိုရင်လေးကပါဒီမှာ။အမျိုးလေးတွေကဲတင်နိုင်ခဲ့တဲ့အားလည်းတော်တော်များတယ်ပေါ့နော်။ဒီမှာဆိုကိုရင်လေးဆိုဆင်းရဲရတာ။ရေငယ်လေးပဲရှိသေးတယ်။ဒီတော့ရန်ကုန်လာတာဆင်းရဲ။အလိုလား။ဆင်းမဖျား။ရန်ကုန်တမ်းကျပလိုက်တာဆင်းရဲ။အော်။ဒဂိုင်ဆင်းမမနိုင်နဲ့ဒဂိုင်။နောက်ကိုဆုပ်။နောက်ကိုဆုပ်ပဲနောက်ထပ်ဆုပ်ပဲ။ကတော့လေးကိုချင်းနေစိုးနေတဲ့ချင်းဖြစ်ပါတယ်။အမျိုးသားတွေကလွတ်လာတဲ့လူတွေတွေ့ရခါမှာတကယ်ဝမ်းသာပါတော့။ကိုင်းဒီဘက်တတတတ။ကားကပါနေပြလိုက်ပါဦး။ကိုမနွားကြီးသေးနေလား။နားတော်မှာညောနေ။အများကြီးပဲသေးတာ။နွားတွေပါနာများကားတွေရောအကုန်လုံးကိုမကဲလို့မကဲလို့မရဘူးဖြစ်နေတာ။တပည့်တော်လို့ငင်လာတာ။ကိုမမှာတပည့်တော်ကဲနေတာ။ညတခြားလို့ဟုတ်တယ်။ခုလိုချင်မှလိုက်ကေပီရဲ့လူလေးပါနော်ဒီဘက်ဝတ်တာပါလေဒီဘက်ကုန်းပါနော်အဲမတော့နဲ့မတော့နဲ့အရာပြေးဟာဒီပါမတော့နဲ့ခါမောင်မပြန်လာလေတကိုင်းဘာမလုပ်ရဲအဲရေကမကူတတ်ဘူးအရာပြေးဘိုးမောင်ဘိုးမောင်ပါအများကြီးပဲ
ကျသားတို့ပြောလို့ရပြီနော်ငါသားဟုတ်ဟုတ်ဟုတ်ကဲပါဘာကဲတင်နိုင်ခဲ့တဲ့အချိန်လေးပေါ့နော်ဟုတ်ကဲတော်တိုင်းစားနေတာရရင်နော်ပတိုင်းနော်ခဏခဏဒီဒီဘက်ကြည့်တော့ကဲဒါမျိုးအသက်ဘေးကနေလွတ်မြောက်သွားတဲ့အဖွဲ့ဒီကဲပေးလိုက်ပြီနော်လူတွေတွေ့ရတယ်တကယ်ဝတ်သားစရာကောင်းပါနော်ဒီမှာဆိုရင်ကိုယ်ကြီးလေးတွေလည်းအများကြီးပါတယ်ပေါ့နော်မကြီးမင်ရွာအုပ်ဖို့ကဲနောက်ထပ်တစ်ပုဒ်ကတော့ဒီလိုပဲပေါ့နော်ရေပြီးကေဆယ်နေတဲ့ရဲတွေတစ်စင်းတွေ့ပါနော်အဲ့တော့ဝတ်သားအားရဆိုတော့မလာလားဆိုတော့တော့မကြည့်ပါနဲ့နော်မလာဖို့ပါဘူးဒါကထိုင်းနိုင်ငံဘက်ကသူ့ပြည်သူတွေကိုကဲနေတာဖြစ်ပါတယ်နော်ဒီရဟန်ရုံမြင်တဲ့ခါမှာတကယ်ပဲကြည်ကွဲရတယ်ပေါ့နော်ကျွန်တော်မြန်မာပြည်မှာဆိုလည်းဒီရဟန်ရင်ရှိတာပဲเนาะကဲခြင်းနဲ့ဆိုရင်အများကြီးရှိတာပဲဒီရဟန်ရင်ဒီလိုလူကဲတဲ့နေရာမှာမတုံးမင်းနဲ့ဒီပြည်သူတွေကိုတတ်တဲ့နေရာမှာတုံးနေတာတကယ်ဝမ်းနေကြလဲကောင်းပါရဲ့เนาะဒီရဟန်ရင်တို့ဘာလို့ဆိုတာတကယ်ဆိုရင်ဒါပြည်သူပိုင်တွေပဲလीเนาะဒါပေမဲ့ပြည်သူပိုင်တွေကပြည်သူတွေတက်ခွာတဲ့အခါမှာမတုံးခွင့်တုံးခွင့်မရပဲနဲ့ဘုံချဲခံအသက်ခံနေရတဲ့အခြေအနေဖြစ်တဲ့ခါမှာတကယ်ပဲပေါ့เนาะဝမ်းနေကြလဲကောင်းတယ်တကယ်ပဲပေါ့เนาะခံပြေတော့ထွက်မိပါတယ်เนาะဒီမင်းအောင်လာရတော့ခုချိန်မှာဆိုရင်သူရဟန်းနဲ့လိုက်ကင်မယ်ဆိုရင်အတက်ပေါင်းများစွာကင်နေမှာဖြစ်ပါတယ်နော်ကဲနောက်ဆုံးမှာတော့နော်ဒီရေဘေးနဲ့ပတ်သက်ပြီးတော့တော်လကောင်းဒီမင်းအောင်လိုင်ကိုပြောထားတယ်ကိုစီရဲ့ဗီဒီယိုတစ်ချက်ကြည့်ကြည့်အောင်နော်ပြည်ကိုလူရုံမှာတက်အုပ်ချုပ်ဖို့လုပ်တဲ့ရလက်ကတော့လက်ရှိမြန်မာပြည်မှာကတ်ဆိုင်နေပါပြီတေးကြတော့ကျွန်တော်တို့ဖျားရှိခိုးတိုင်းတင်ခဲ့ရတဲ့ကတ်ကြီးတုံးမဆိုတာဟုတ်တယ်မလားဒုပိတ်ကန္နာကတတ်နာကယောကန္နာကကျွန်တော်တို့တတ်နာကလက်နဲ့ဘေးကြာရောက်နေနော်ကျွန်တော်စစ်ပွဲတွေဖြစ်နေရတယ်အဲ့တော့အာနာသိမ့်မှုမှာပြန်လည်ဆန့်ကျင်တဲ့ပြည်သူနဲ့အာနာသိမ့်ထားတဲ့ဒီစစ်ကောင်းဆောင်တွေကြားဒါတိုက်ပွဲတွေဖြစ်လက်နက်ဘေးတွေကြောင့်ပြည်သူတွေသေချာရတယ်ဒါတတ်တန်တာကပဲဟာမယောဂန္တရာကတ်ဆိုတာအလုံးတိတဲ့အတိုင်းတကဘာလုံးဖြစ်ခဲ့တဲ့ကိုပစ်ဖြစ်ခဲ့ ጉ ပါပြီနော်ဒုပိတ်ကန္တရာကတ်နောက်ထပ်ငတ်ဘေးတွေစိုက်ပြီးတော့လာအောင်မယ်ဒါကြောင့်မို့လို့ကျွန်တော်ဗီဒီယိုဖိုင်တွေမှာခဏခဏပြောတာဒီဘက်မှာရှိတဲ့လူတွေအနေနဲ့ကိုညီကိုပေါင်းတို့ကမိသားစုတွေကိုအ ਨੇ ဆုံးစံဝင်းစာလေးတော့ထည့်ပေးထားကြပါစံရှိရင်ရေနဲ့ကြုတ်တော့တော့ကျွန်တော်တို့မသေးုံတမဲ့အသက်ဆက်လို့ရနိုင်တယ်ကတ်ဆိုင်နေတာကတ်ဆိုင်နေတာဘာဖြစ်လို့လဲမင်းရုပ်တိုင်းပြည်ကိုအုပ်ချုပ်မယ်ဆိုရင်ဒီမင်းအောင်နိုင်လို့ကောင်မျိုးကတိုင်းပြည်ပေါ်တတ်အုပ်ချုပ်တဲ့ဖုံးတကူရှိတဲ့ကောင်မျိုးမဟုတ်လူရုပ်မှာလူတတ်ဖို့လောက်တော့အတိတ်ရရှိပြီးတော့တိုင်းပြည်ကိုအုပ်ချုပ်ခြင်းနဲ့အောက်တန်းသားမျိုးရှင်းရှင်းပြောရင်တရိတ်ဆန်ထက်နှိမ့်ညတဲ့ကောင်မျိုးအဲ့တော့တိုင်းပြည်တပြည်ဆိုတာဖုံးကန်ကြီးမားတဲ့ပုံကိုယ်တွေအများကြီးရှိတယ်။လက်ရှိမြန်မာပြည်မှာကြည့်တာမန်လူထဲမှာကောကံငါးပါးလုံတယ်အ ਨੇ ဆုံးတဏ္ဍာရုံသုံးပါးတည်တယ်စသဖြင့်ဗာဒိုင်းတွေကကြည့်မယ်ဆိုရင်နော်သူတို့ကံလုံနဲ့ဖုံးတကိုးရှိတဲ့လူတွေအများကြီးရှိတယ်ယဟန်ပညာရှိလူပညာရှိနော်အခြားဘာသာမှာလည်းဒီလိုပဲဗာဒာတိုင်းမှာနော်ကောင်းတဲ့လူရှိလို့ဆိုးတဲ့လူရှိတယ်အဲ့ဒီကောင်းတဲ့လူတွေထဲမှာနော်လောကအတွက်အကျိုးပြုနေတဲ့တူတော်ကောင်းတွေအများကြီးရှိတယ်။အဲ့တော့အဲ့ဒါလို့လူတွေကိုတက်ပြီးတော့လူရုံမှာကအုပ်ချုပ်ဖို့လုပ်ပြီးဆိုတဲ့အဲ့ဒီဒေတာပြည့်စည်အလုံးစုံရောက်မှာပဲ။ရေကြီးရေရှမ်းမှုတွေဖြစ်မယ်။နော်ငကိုတွေကခဏခဏကျွန်တော်ပြောတယ်ရေရှမ်းမှုကထပ်ဖြစ်အောင်မှာဆိုတော့နှစ်တိုင်းဖြစ်အောင်မယ်။ဘာဖြစ်လို့လဲ။ရှင်းပါတယ်။ကျွန်တော်နိုင်ငံမှာတောတောင်ဆိုတော့ဘာမှမရှိတော့ဘူး။ကုန်းနေပြီ။ကျွန်တော်တို့အဖိုးဘွားအသက်အရွယ်လောက်ကမပြောနဲ့။ကျွန်တော်တို့အရွယ်တော်မှာကျွန်တော်တို့ငယ်ငယ်ကရှိခဲ့တဲ့တစ်တော်တွေဒီအချိန်မှာရှိသွားပြီမယုံရင်ကိုပတ်ဝန်းကျင်เนาะမြို့မှာနေတဲ့လူတွေကမတိတာတောတောင်မှာနေတဲ့လူတွေဆိုရင်ကိုတွေငငယ်ကပတ်ဝန်းကျင်မှာရှိတဲ့အပင်ခက်တွေစိမ့်လန်းမှုတွေအခုအချိန်မှာဘလောက်ကွာဟဝါပြီလဲဆိုတာလူတိုင်းကြည့်လိမ့်မယ်เนาะအခုရေကြီးတာနေပြီးတော့တက်ကုန်ရေးပေါ်ရေကြီးပြီးတော့လာနာအရွယ်လေးအဖိုးဘွားအရွယ်လေးဟိုမှာခေါင်းမိုးမှာပိတ်မိနေတယ်အများကြီးကယ်ဆယ်ရေးနေတယ်မနိုင်တော့ဘူးဘယ်နိုင်မလဲကိုအောက်ကိုကိုပြီးလုပ်နေရတာဟုတ်တယ်ညနေနေမှာအခုထိုင်းမှာရေကြီးတဲ့ထိုင်းဆိုးရကဲဇရေးတွေလှုပ်ပေးတယ်ထိုင်းပြည်သူတွေရတဲ့အခြားဒေသတွေကနိုင်တော့ဝိုင်းခဲ့တယ်လူအားငွေရအကုန်စိုက်ထုတ်ပြီးတော့ကဲဇရေးတွေဝိုင်းလုပ်ကြတယ်သူများနိုင်ငံတလူမျိုးကိုယ်နိုင်ငံမှာသလို့အာဏာယူဖို့လောက်ပြည်သူကိုဘုံကျဲတတ်ဖို့လောက်ခေါင်းထဲရှိတဲ့ကောင်တွေကြတော့လက်ရှိတဘာဘေးအန္တရာယ်ဖြစ်တာကြိုတင်ပြင်ဆင်မှုဆိုတာဘာမှမရှိဘူးเนาะအခုပေါင်းလောင်းဆယ်ရေကြီးတယ်ရေခွင့်ချမဲ့ကြားတယ်အခုပေါင်းလောင်းဆယ်မှာရေအပေါ်ကနေရှန်ပြီးတော့ကျနေတယ်အဲ့တော့ဆန်းနေရင်ကြာလာတဲ့ရေမှန်တယ်မြကဆယ်ကြီးရေပြည့်ပြီးတော့အပွားနေရှန်ကြတဲ့အဆင့်ဖြစ်လာပြီမတော်လို့တာအဲ့ဆယ်ကြီးကြိုးကြိုင်သွားပြီနော်ဒါကြောင့်မလို့တတိဆိုတာပိုတယ်မရှိဘူးဆယ်တွေရေဖောက်ချမှပြောတဲ့အရာတွေမကြောက်ဘူးလို့လည်းမလုံးနဲ့အေးတအားကြီးကြောက်နံပြီးတော့အကြောက်လွန်ခဲ့တာမျိုးလည်းမဖြစ်သေးနဲ့အကယ်၍ဒီထက်ရေထက်ကြီးလိုက်ရင်ဘလုံးငါတို့ပြင်ဆင်မလဲဆိုတဲ့အရာလေးကိုတော့ပြ
ီသွေးမှာရှိတဲ့ညီကောင်မောင်တို့မတွေပြင်ဆင်ထားဖို့လိုအပ်တယ်အခုရေကြီးတာကျိုင်းတော့တာချီလိုက်မဲဆိုင်စက်အဲ့ဒီဘက်အကုန်လုံးပြီးလို့ရှိရင်နေပြည်တော်တက်ကုန်းเนาะပြီးလို့ရှိရင်မြဝတီဒီမြဝတီဘက်အချမ်းအကုန်လုံးကြီးတာเนาะအကုန်လုံးကြီးတာအကုန်မြောက်ကိုဒီကပြည်သူကိုဒုက္ခပေးတယ်မှန်တယ်ဒါပေမဲ့မြောက်ကိုဒီကခေါင်းဆောင်တွေကသူတို့စစ်တပ်ကိုကဘာကမထီလေးသားမလုပ်နိုင်အောင်အင်အားကိုတိတောက်သွားတယ်မြန်မာစစ်တပ်ကတော့တူမီနဲ့ပြည်သူကခံချတာအောင်ဖြုံထောင်းနေတယ်လေရင်ရှိလို့လေရင်မရှိကြာရင်မျိုးတုံးသွားလားဒီမြောက်ကိုရီးယားဆိုပါဘောနော်မြောက်ကိုရီးယားမှာလည်းဟိုတစ်ခေါက်ရေကြီးတုန်းကနော်ဒီကင်ဂျုံကခေါင်းဆောင်ကိုရိုင်းပေါ့နော်လှေတွေနဲ့သွားမှကြည့်တာတွေ့ရတယ်ပေါ့နော်အဲ့တော့မင်းအနိုင်လဲဒီလိုမျိုးကြည့်ရလားတော့မသိဘူးပေါ့နော်အဲ့တော့ဒီခေါင်းဆောင်ချင်းတူပေပေါ့နော်မြောက်ကိုရီးယားဆိုတကယ်တော့နာမည်ပြတ်နိုင်ငံပေါ့နော်ဒါပေမဲ့သူခေါင်းဆောင်ကဒီလောက်ထိသူလုတ်ပေးနိုင်သေးတယ်ပေါ့နော်ဒီမင်းအောင်လိုင်ကခုချိန်မှာဆိုရင်တကယ်ပဲပေါ့နော်သူ့ရဲ့ကိုချိုးစည်းဝါးတစ်ခုတည်းပဲတုံးချနေတယ်ဒီစစ်ဒီပြည်သူရဲ့အုပ်ဆက်ပစ္စည်းတွေပေါ့နော်ခုဆိုမှဆိုသူကဲကဲလို့ရတယ်ပေါ့နော်ခုနဆိုရင်ရဟန်းရင်နဲ့ဒီထိုင်းနိုင်ငံကကဲတယ်မြန်မာပြည်မှာလည်းကဲလို့ရတယ်ပေါ့နော်လုံးဝမကဲဘူးနော်တော်တော်လေးအကျဉ်းရုပ်တာဖြစ်ပါတယ်စင်းစင်းလေးအခုလေရင်နဲ့ပတ်ပြီးဘုံကျဲနေတော့အဲ့ဒီလေရင်ကမတုံးခွင့်မရကြည့်မင်းအောင်နိုင်နေကြည်တော်မှာအခုချိန်စောက်စောက်ထိုင်ထိုင်အုံးမလားဆိုတာအဲ့ဒါအဖြေပဲအဲ့တော့တူလို့ကိုသူများနိုင်ငံခေါင်းဆောင်တွေအာဏာရှင်တွေရုတ်မာပါတယ်ဆိုတဲ့ဒူတွေတောင်မှသူတို့အိတ်ထဲထဲ့သလိုတလုံးမိသားစုစားသလိုသူတို့ရဲ့စစ်တပ်ကိုလည်းအင်အားကြီးတဲ့ကြီးအောင်တိဆောက်ပြီးတော့ကမ္ဘာပေါ်မှာသူများမခန့်လေးစားလုပ်လို့မရတဲ့စစ်တပ်ဖြစ်တိဆောက်တယ်။ဒါပေမဲ့မြန်မာပြည်ကစစ်ခွင်းမျိုးရုပ်တွေကတော့တိုင်းပြည်ကိုလည်းအလုံးစုံဖျက်ဆီးတယ်စစ်တပ်ကိုလည်းအလုံးစုံဖျက်ဆီးတယ်ဘယ်သူတေတေငပေမိုင်ပြီးလားဆိုတဲ့အောက်တန်းသားစိတ်ဓာတ်နဲ့ပဲသူတို့ဆွေမျိုးကောင်းစားရေးအတွက်လုပ်တာ။နောက်အခုကြည့်တန်းရွှေလက်ထက်တန်းရွှေတို့မင်းအောင်နိုင်တို့တန်းရွှေတို့တိန်းစိန်တို့ဟောတယ်မလားခင်ညွန့်တို့လက်ထက်တွေသူတို့ဆွေမျိုးတွေပဲကြီးပွားခဲ့တယ်အခုမင်းအောင်နိုင်တက်လာတယ်မင်းအောင်နိုင်ကအောင်ပြည့်စုံတို့ခင်တီးတက်မုံတို့မြမာပြည်မှာသူတို့နဲ့ကင်းညွန့်တဲ့စီးပွားရေးရှိသေးတယ်အဲ့ဒါအဖြေပဲဟုတ်တယ်ဒါကြောင့်မလို့ဒီလိုအချိန်မျိုးမှာဒီလိုစစ်ခွေးတွေကိုထောက်ခံနေတဲ့လူတွေကိုလည်းအဲ့အောင်လို့မစုံဘူးဒီလိုခွေးတွေကအမိတ်ပေးတဲ့ရအောင်အောက်ကလိုက်လုံနေတဲ့စစ်သားတွေရဲတွေကိုလည်းအဲ့အောင်လို့မစုံဘူးနော်တကယ်တိုင်းပြည်နိုင်ဝမ်းကြီးတော်နိုင်ရေးတဘောပတ်ဝန်းကျင်ထိန်းသိမ်းစောက်ရှောက်ရေးတွေနိုင်ငံတော်အဆင့်အနေနဲ့စီမံချက်တွေချပြီးတော့ထိန်းသိမ်းသွားမယ်စောက်ရှောက်သွားမယ်ဒါလို့ရည်ကြီးရည်ချမ်းမှုတွေဖြစ်လာရင်ပြည်သူကိုအချိန်နဲ့တပင်းကြီးဘယ်လိုလုပ်မလဲအရန်ကန်ကူညီကယ်ဆယ်ရေးအစီအစဉ်ဘယ်လိုလုပ်ထားမလဲဒါတွေကအားလုံးဖြစ်လာမယ့်ကိစ္စတွေနော်အဲ့ဒီလောက်ထိကြွားတယ်အဲ့တော့အခုရည်ကြီးတဲ့တတိုင်းပြည်လုံးစိတ်မကောင်းမြင်ရတာတော်တိုင်းပြည်လက်နက်ဘေးကြောက်ဒုက္ခရောက်နေတဲ့အချိန်မှာတခါတဘောဘေးကထက်လာပြန်ပြီနော်အဲ့ဒီအချိန်မှာကျွန်တော်ကိုဗစ်ကာလလေးကိုမြင်ကြည့်လိုက်အော်ဒေါက်တာဆုကြည်လက်ထက်နော်ကိုဗစ်စင်တာရီတော့ဆော့နော်အစ်စ်တောင်အာရှမာတော်မှနော်ကိုဗစ်ကာကွယ်ဆေးဘေးအိမ်ကြီးချင်းနိုင်ငံတွေတောင်မှမနာလို့ဖြစ်ကြတယ်ဟာမြန်မာနိုင်ငံလိုငမွေးနိုင်ငံဒီလိုဆေးကိုအရင်ဆုံးရတယ်ဘလို့ဖြစ်လို့လဲစဉ်းစားကြည့်စမ်းဟုတ်တယ်နော်တမိုင်းရှိရတယ်ဘာမှဆိုလဲမြန်မာပတ်ဆိုးဆိုမျက်နှာပွင့်လာပြီအခုအာနာတိန်လိုက်တယ်အကုန်ပြောက်အလုံးစုံဘလောက်ရင်နာဖို့ကောင်းလဲစဉ်းစားကြည့်ဒါကြောင့်မလို့ကျွန်တော်တို့တော်လှန်ရေးလှုပ်တယ်ဆိုတာဘသူကလှုပ်ရှင်မလဲဗျာအတက်အန်တွေလည်းရှိကိုစီးပွားလဲပြက်ဒါပေမဲ့တော့အဲ့ဒါလိုမခံချင်းစိတ်တွေအဲ့လို나ကြီးစိတ်နေနဲ့ပဲကျွန်တော်တို့လှုပ်နေရတာเนาะအဲ့တော့ဒီပွဲခက်မမြန်ပြက်ရှင်တယ်ပြက်ဖို့အတွက်လဲဝိုင်းစူးစမ်းပေးကြပါဟိုဘက်အချမ်းဘလို့ပဲပြောအတိမဲ့နေတဲ့အောက်တန်းသားအချမ်းကိုတော့ကျွန်တော်တို့စကားလည်းချက်မပြောပါဘူးဒါပေမဲ့ပြည်သူဘက်အချမ်းကိုအားလုံးကိုတက်ညီလက်ညီနဲ့ဝိုင်းစူးစမ်းပေးခြင်းနဲ့အခုရေဘေးမှာလဲကျွန်တော်တို့တဲ့ဒီပိုက်ရောက်တဲ့အချိန်အားလုံးကလည်းနိုင်တဲ့နေရာကဝမ်းပြီးပူညီထောက်ပံ့ကြပါမယ်။ဒီတွင်မှာရှိတဲ့ညီကောင်မောင်တို့ကလည်းအနေနဲ့အတက်နိုင်ဆုံးဘေးကင်းအောင်လို့ဝမ်းပြီးစူးစမ်းပူညီဆောက်ရှောက်ကြပါအချင်းချင်းဒီအချိန်မှာကျွန်တော်တို့ပြည်သူကိုပြည်သူကပဲအားကိုးရမယ့်အချိန်ဖြစ်နေတဲ့အတွက်စစ်ခွေးတွေကဖျားခင်းဖို့လောက်ပဲထွက်လာမှာ။ကဲဒါတော့တေးချာတယ်နော်။အဲ့တော့စစ်ခွေးတွေကတော့အခုချိန်မှာကူညီကိစ္စလည်းမရှိဘူးနော်။တို့အတွက်ပဲတို့လုံလာတွေ့ရပါမယ်နော်။ကဲနောက်ဆုံးတစ်ပုတ်အနေနဲ့ပေါ့နော်ကျွန်တော်တို့ဒီဇက်မင်းသားဖို့ချစ်ပါနော်။ဖို့ချစ်ကအခုကသူကဒီအခက်အခဲတွေဖြစ်လာတဲ့ခါမှာသူ့ရဲ့ဇက်တပင်ခြံကြီးကိုရောင်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျော်မျိုးတို့ဘက်မှာဘယ်လိုမျိုးလောင်နေလဲဆိုတာတစ်ချက်ကြည့်အောင်နော်ဖို့ချစ်အာတပင်အစည်းအုံးရဲ့ဥက္ကဋ္ဌဟောင်းလို့ပဲကျွန်တော်တို့ပြောပါမယ်အခုချိန်ကြီးတချို့ကတော့ဥက္ကဋ္ဌလို့ခေါ်နေကြတယ်ကျွန်တော်ကတော့ဥက္ကဋ္ဌဟောင်းလို့ခေါ်ပါမယ်ဘာကြောင့်ဥက္ကဋ္ဌဟောင်းလို့ခေါ်လဲဆိုရင်ဖို့ချစ်သူကိုယ်တိုင်သိပါတယ်ကျွန်တော်ခေါ်ပြတာမဟုတ်ဘူးကိုဖို့ချစ်ကကျွန်တော်လည်းဆိုရင်ပွန်းလည်းပြောရင်အသက်ရွယ်အတူတူပဲပြန်သူလည်းကျွန်တော်လည်းတယောက်တယောက်တယောက်ကလာတယောက်တယောက်တယောက်ကလာချင်းကြီးမယ်နော်တယောက်ကလာချင်းကြီးသောကဘုချေကသူကရုပ်ရှိတပိစီယဥက္ကဋ္ဌပေါ့ကျွန်တော်တို့ဥက္ကဋ္ဌလို့မခေါ်ဘူးဘာကြောင့်လဲဥက္ကဋ္ဌမဟုတ်တော့ဘူးလို့ကျွန်တော်နားလည်ထားတယ်ဘာကြောင့်လဲဆိုတော့2021နိုင်ငံရေးအခင်းအကျင်းဖြစ်တဲ့အချိန်မှာသူကတပိစီယဥက္ကဋ္ဌနေရာနှုတ်ထွက်ပါတယ်ဆိုသူကိုယ်တိုင်ကြီးညာထားတာ
เนาะจมมิ้นปะสะแท้มาไอ้กะซ่าไอ้สกาดิถั่วลาไปซะเตชาบ่เนาะดิตู้เยนอกมาเด้งดองชื่อเลยซอตีบุโลเลยบ่เนาะเออเด้งดองเนี่ยตูเรียตะเผ่เลยดิบ่เนาะพุทธวาลุจินญาท่าเลยพี่หิงดีสิทธิ์อานาရှင်นี่โหสั่นจินเนี่ยก่ำกวดเนี่ยปงกันเนี่ยตอลันเนี่ยบ่ผิดเลยญาผิดเลยซื้อเลยจุ้ยจ่อทันนี่เนี่ยตัวลุกท่าเกยดีสิทธิ์อานาရှင်ปลุกจายีซื้อเลยหาเนี่ยเว้ยตัวอ่ะลุกเข้าดาผิดเลยด้วยไอ้ดงกระเนี่ยลุกถั่วทาไปซะผิดเลยด้วยตู้บ่ดูมาเปลี่ยนขั้นท่าได้เลยไม่ရှိพี่แล้วไอ้ตัวเนี่ยตะเบงซี้ยงอ่ะเนาะอะแล้วสมมุติไอ้พ่อดิตะยามหมดพ่อดิနိုင်ငံရေးလိုပြောဆို NLD လိုပေါ့ဗျာခပ်တရားဝင် NLD မှာပုံတင်တာမဟုတ်တာပြန်မတင်ခဲ့တဲ့အတွက် NLD ရဲ့တရားမှုအဖွဲ့ကြီးဖြစ်သွားတာဖြစ်သွားတဲ့အတွက်ရှင်းရှင်းလေးပြောရင်ခမပါတီရေးရကိစ္စတွေမှာနိုင်ငံရေးမှာအဲ့ NLD များခေါ်လို့မရတာအဲ့သဘောပဲလीနော်ပြောချင်တာနမူနာပြောတာပါဆိုတော့ဖိုးချစ်ကအခုဘာဖြစ်လို့ကျွန်တော်တို့သကအုပ်ချီပြီးပြောနေရလဲဆိုတော့ဖိုးချစ်ကသူ့ရဲ့သဘင်ချန်ကြီးကိုရောင်းမယ်လို့ကြေညာလိုက်တယ်သဘင်ချန်ကြီးကိုသူရေးထားတဲ့ Facebook post ကတော့သူ့ရဲ့သဘင်ချန်ကြီးကိုရောင်းမယ်တဲ့ဘန်ကိုပေးသွင်းမဲ့ကျွေးမြီတွေကြောင့်အမြန်ရောင်းလို့ပါတယ်တဲ့နော်ไอ้ฉายเนี่ยแหละอำนาจ29อองชันตาลำมาจีจูซั้นยักกั่วมิงลาดงเนี่ยปี่นั้นเนี่ยตะมิเนี่ยเป๋ชื่อเลยป่ะเนาะกว่าเลยป่ะไอ้มาเนี่ยโหเปี่ยนเนาะเมยกั่วก็ติตะตมา19เอกเจ๋บาเลยเด้เนาะสแควร์ฟีอ่ะပြောมั้ยซื้อ9000 9836ป่ะเนาะเออเอาล่ะชื่อเลยป่ะอัสอู้ฤาก็เป50 60อเป50 65ชื่อเลยตู้ดาไตตะลงรีคอร์ดิ้งตะคู่ษัยยงตะคู่เอลูนีไตไต2ทัดควဲตะคู่บังกะโลตะลงฟูเซบอลงกวินลีตะคู่เอพาวเวอร์มีเตอร์အာယိုယိုမီတာသတိမျိုးအဲ့ဒါ260ဂရမ်ပေါက်ပါတဲ့ပြောတယ်ပြီးရင်လက်ရှိ CB ဘန်မှာအပေါင်ခံထားတဲ့ခြံဖြစ်တယ်တဲ့အဲ့ဒါဂရိတ်မပြတ်ချင်တော့တဲ့အတွက်ကြောင့်အမြန်ဆက်လိုပါတဲ့အတွက်ကာလာပေါက်စေးထက်ရှော့ပြီးရောင်းပါမယ်တဲ့ဆိုပြီးတော့သူ့ရဲ့ဖုန်းနံပါတ်လေးလည်းတင်ထားတယ်တင်ထားတဲ့အတွက်သူကတင်ထားတဲ့အတွက်ကျွန်တော်အဲ့ဒါကြီးချင်းအပြင်ဒါသူ့ရဲ့ဒီခြံကိုသူရောင်းပြီပေါ့ဗျာအဲ့တော့သူ့ရဲ့ Facebook ကတင်တယ်နောက်မြို့ရှိမန်သာမြို့ရှိမန်သာတို့ကလည်းဖိုးချစ်လို့ဆက်ဆက်သူဆက်ဆက်တဲ့ Facebook page မှာတင်ထားတယ်ဆိုတော့ဒါကြီးချင်းအပြင်ဖိုးချစ်တီသူ့မှာအကျွေးတင်နေတယ်ဆိုတာကိုတော့ဒါသူဝန်ခံထားပြီးသားဖြစ်သွားတာပါဟုတ်ကဲ့ကျွေးတင်တယ်တော်တော်များကတော့ဖိုးချစ်နဲ့ပတ်သက်လို့ရှိရင်ဒီသဘင်အတိုင်းဝိုင်းတော်တော်များနဲ့အပြင်တာမန်လူတွေအကုန်လုံးကမီဒီယာတချို့တွေကဆာဖိုးချစ်ကအာသဘင်လောကကြီးကိုသူ့ဘဝကြီးပါပုံအပ်ပြီးတော့ဖိုးချစ်လောကတွေရဲ့ပုံကူတွေကလည်းဖိုးချစ်ဒီလိုရောင်းရတော့ဝမ်းနဲ့ပြမယ်စိတ်မကောင်းဖြစ်ပြမယ်အဲ့တော့ attention ပြန်ရမယ်ရပြီးသွားရင်အဲ့ဒီမှာကူညီခြင်းနဲ့လူကပေါ်လာရင်ပေါ်လာလိမ့်မယ်ကယ်ခြင်းနဲ့လူပေါ်ရင်ပေါ်လာလိမ့်မယ်တကယ်ဆိုရင် तू နဲ့ဘာမှမဆိုင်ဘူးเนาะဒီကိစ္စအဲ့တော့သူ့နောက်မှာတေချာပေါ့နော်ဒီဒိန်းအောင်ဖွဲ့နေရှိလို့သူပါဇက်ကနှုတ်ကထွက်ပြေးတာဖြစ်ပါရဲ့နော်အဲ့တော့ဒီဖိုးချစ်ကိုဖိုးချစ်ကပေါ့နော်ဒီသူ့ရဲ့အခက်ခဲတွေဖြေရှင်းတဲ့အခါမှာအာဒါကတော့သူကသူ့ရဲ့လူတွေကိုကြည့်ပြီးတော့ပေါ့နော်ဖြေရှင်းတယ်လို့ပြောထားတယ်ပေါ့နော်အဲ့တော့ဒီအပေါ်မှာသူ့အနေနဲ့ဆိုရင်တော့ကျွန်တော်တို့အနေနဲ့ဆိုဘာမှဝင်ပြောစရာအကြောင်းကိုမရှိတာပေါ့နော်ဒါပေမဲ့သူအဲ့လိုပြောတဲ့ဆိုကြတဲ့ဒါကသူ့နောက်မှာဒိန်းအောင်ရှိဆိုတာလည်းသိရတယ်ပေါ့နော်သိဖို့လိုပါတယ်နော်အဲ့တော့ဒီဖိုးချစ်ဆိုတာလည်းကျွန်တော်တို့ဒီ new trailer မှာအစပိုင်းမှာတော့ပါဝင်ခဲ့တယ်ဒါပေမဲ့နောက်ပိုင်းမှာမပါဝင်ခဲ့တယ်လို့အာဒီဘယ်မှာလဲကျွန်တော်တို့မျက်စိနောက်ရအောင်လဲပေါ့နော်ဒီလုံနေတာမျိုးတွေကျွန်တော်မတွေ့ရပါဘူးနော်တွားနေသူတွေပဲနေတာဖြစ်ပါတယ်နော်အဲ့တော့ကိုဖိုးချစ်ကတော့ကျွန်တော်တို့ဘာပြောဆိုလေးစားစရာကောင်းပါတယ်နော်ကျွန်တော်တို့တကယ်ဆိုရင်တော့အဲ့တော့ဘာပြောပြောဒီလိုမျိုးသူခက်ခဲနေတဲ့အချိန်ပါပေါ့နော်ဒီစစ်ကောင်စီဘက်ကလူတွေဒါမျိုးပြောနေဆိုကလေးကတော်တော်လေးကိုသူ့ထိုးချနေတဲ့အနေအထားဖြစ်ပါတယ်အဲ့တော့ဒါတွေကဒီစစ်တပ်ကိုဘောမတဲ့ဒီအမှုပညာရှင်တွေပေါ့နော်အမှုပညာတွေတွေပေါ့နော်ဒီဒိန်းတောင်တို့တခြားအမှုပညာရှင်တွေပေါ့နော်သူတို့ရဲ့လက်ထောက်ချမှုလည်းဖြစ်နိုင်နေဆိုတော့သုံးသပ်ရင်လည်းဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပေးသူရောက်စတဲ့ကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညချမ်းမှာကျွန်တော်နောက်ထပ်သတင်းအစုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်နော်